ဝိနိမိတ်တာယုံចောင်းတိုက်ဤဥစည်းပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာပြီးဝင်သစီးနှင်းလိုက်ပါလာသည့်မော်တော်ယင်သည်သာသနာရေးနှင့်သက်ဆိုင်သည့်အမှတ်အသားများမပါရှိသည့်အရရင်ဖြစ်ပြီးအရှိန်ပြင်းစွာမောင်းနှင်လာသည့်အတွက်လုံခြုံရေးတပ်ဖွဲ့ဝင်များအနေဖြင့်လုံးကျုံရင်အရာစစ်စင်းရန်မှန်ချမောင်းနေရန်နှင့်ရက်တန်ရန်တားဆီးဆောင်ရွက်ခဲ့ကြပါတော်လဲဆက်လက်မောင်းနှင်သွားသည့်အတွေ့ပြစ်ခတ်မှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနတ်ထံပြန်လွန်တော်မူသွားသည်ကိုဝမ်းနည်းပွေသိရှိရပါသည်ဖျာဘကိုးမြို့ဝင်းနိမိတ်တာယုံကြောင်းတိုက်ဤဦးစီးပဌာနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွေ့လည်းအလေးအနက်ထား၍တောင်းပန်အပ်သည်ကိုရှောက်ထားလိုပါသည်ဖျာပကုံးမြို့ဝင်းနေမိတာယုံကျောင်းဆရာတော်ပြန်လွန်တော်မူခဲ့သည့်ဖြစ်စဉ်နှင့်ပတ်သက်၍နတ်စကဥက္ကဋ္ဌဘိုးချုပ်မူကြီးမင်းအောင်လိုင်းတောင်းပန်လျှောက်ထားဇွန်16ရက်ကဖြစ်ပွားခဲ့သည့်ပကုံးမြို့ဝင်းနေမိတာယုံကျောင်းဆရာတော်ပြန်လွန်တော်မူခဲ့သည့်ဖြစ်စဉ်နှင့်ပတ်သက်၍နတ်စကဥက္ကဋ္ဌဘိုးချုပ်မူကြီးမင်းအောင်လိုင်းကတောင်းပန်လျှောက်ထားခဲ့သည့်ဇွန်22ရက်ရက်စွဲဖြင့်ပေးပို့ခဲ့သည့်နတ်စကဥက္ကဋ္ဌဘိုးချုပ်မူကြီးမင်းအောင်လိုင်း၏တောင်းပန်လျှောက်ထားချက်နှင့်ပတ်သက်၍သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ဦးလွင်ကဇွန်24ရက်တွင်ဝင်းနေမိတာယုံကျောင်းဆရာတော်ဇာပနအတွက်ဦးစီးဆောင်ရွက်နေသည့်ဆရာတော်တန်ဃာတော်ကြီးများထံသို့ဖတ်ကြားလျှောက်ထားခဲ့ခြင်းဖြစ်သည့်နတ်စကဥက္ကဋ္ဌဘိုးချုပ်မူကြီးမင်းအောင်လိုင်း၏တောင်းပန်လျှောက်ထားချက်နှင့်ပတ်သက်၍ဆရာတော်ဤဇာပနအတွက်ဦးစီးဆောင်ရွက်နေသည့်ဆရာတော်တန်ဃာတော်ကြီးများမှပြန်လည်မိန့်ကြားချက်ကိုဆက်လက်ဖော်ပြပေးသွားမည်ဖြစ်ပါတယ်။ဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဖျားပရိယတ္တိသာသနာတွင်တန်ဖိုးရှိထင်ရှားကြော်ကြားလှသောတန်ဃာတော်အရှင်သူမြတ်တပါးဖြစ်သည့်ပဲခူးမြို့ဝင်းနိမိတ်တာယုံကျောင်းတိုက်ဤဦးစီးပဌာနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွက်လည်းအလေးအနက်ထား၍တောင်းပန်အပ်သည်ကိုလျှောက်ထားလိုပါသည်ဖျားဝိနိမိတ်တာယုံကျောင်းတိုက်ဤဦးစီးပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သပြန်လွန်တော်မူခဲ့ခြင်းနှင့်ပတ်သက်၍တောင်းပန်လျှောက်ထားလိုပါဖျား1386ခုနေုံလာစုတ်တရက်2024ခုနှစ်ဇွန်လ22ရက်ဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဗျာ2024ခုနှစ်ဇွန်လ19ရက်နေ့တွင်ပဲခူးတိုင်းဒေသကြီးပဲခူးမြို့ဝင်းနိမိတ်တာယုံကျောင်းတိုက်ဤပဌာနနာယကဆရာတော်ဝိနယာဓိကပရိယတ္တိပထမကျော်နှင့်နိုင်ငံတော်အစိုးရပထမကျော်ပရိယတ္တိသာသနာဟိတတကြတိဟဓမ္မစရိယဇေတိယင်္ဂနာပရိယတ္တိဓမ္မစရိယဂန္ဓဝါစကသာသနာတဇဓမ္မစရိယအင်္ဂုတ္တရနိကာယပါဠိပါရဂုနိုင်ငံတော်အစိုးရတိပိတကဓိကဘာနကပရိယတ္တိသာသနာဟိတဒရဂုဏဝေသိဌအနေကခန္ဓကာရကဧကမဟာကန္တကဝါစကပန္တိတဧကမဟာပန္တိတဧကမဟာတတ္တမဇောတိကတ္သနိုင်ငံတော်တန်ကမာနာချစ်နှစ်တာဝန်ထမ်းဆောင်ခဲ့သောဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သပြန်လွန်တော်မူခဲ့ခြင်းနှင့်ပတ်သက်၍ဖျားတပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲပါကြောင်းအင်းမြတ်စွာဦးစွာရှောက်ထားတင်ပြအပ်ပါသည်ဆရာတော်အရှင်သူမြတ်ကြီးတို့ဗျာ
Siaroji Pianono Mugeti, Pissin Pipwagedo de Darwin, BDF Amigam, a jump at the Mamiadi, a Yabwe Miapin, Yong Song Yu, Lucia Dola Liash, Yuada Mia Apianbui Suejim, Saji Gau Kanjim, Lunyu Tapu Wimia are My town Pokwe Daikai Chimia, Maja Yulia Chibi, Simia. อาจารย์คณะผิดบ่เลียชีติดีตาตะคู่ผิดไปพะยาเสียรอตังกะรออศีตุญัตตุพะยากองดีตาอตวินชวนละนี่นันนวินสีมีกุเนมันออดอยินซีอาอีมีกันอาจารย์เผ่ตมะมะยากะเปลี่ยนไปซวยเกติอตั่วตาโยเย ဒီဖျားဖြစ်စဉ်အသေးစိတ်ကိုလည်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကရှင်းလင်းတင်ပြထားပြီးဖြစ်ပါသည်ဖျားဘကိုးမြို့ဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစီးပဒနာနာယကဆရာတော်ဗဒ္ဒန္တမုနိန္တာဘိဝင်တာ စီနင်းလိုက်ပါလာသည့်မော်တော်ယင်သည်သာသနာရေးနှင့်သက်ဆိုင်သည့်အမှတ်အသားများမပါရှိသည့်အရရင်ဖြစ်ပြီးအရှိန်ပြင်းစွာမောင်းနှင်လာသည့်အတွက်လုံခြုံရေးတပ်ဖွဲ့ဝင်များအနေဖြင့်လုံခြုံရေးအရာစစ်ဆေးရန်မှန်ချမောင်းနှင်ရန်နှင့်ရက်တန့်ရန်တားဆီးဆောင်ရွက်ခဲ့ကြပါတော့လဲဆက်လက်မောင်းနှင်သွားသည့်အတွက်ပြစ်ခတ်မှုများဆောင်ရွက်ခဲ့ရခြင်းကြောင့် ဆရာတော်ကြီးကိုထိမှန်ပြီးဘဝနတ်ထံပြန်လွန်တော်မူသွားသည်ကိုဝမ်းနည်းပွဲသိရှိရပါသည်ဖျားဖြစ်စဉ်နှင့်ပတ်သက်၍လည်းတပည့်တော်တို့အနေဖြင့်အစင်းမြင့်အရာရှိကြီးများပါဝင်သည့်စုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်း၍ဖော်ထုတ်ဆောင်ရွက်လျက်ရှိပါသည်ဖျားဖော်ထုတ်ရရှိခြင်းများအပေါ်မူတည်၍ အေးယူဆောင်ရွက်မှုများကိုအလေးထားလှုပ်ဆောင်သွားမည်ဖြစ်ပါသည်ဗျာဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဗျာပရိယတ္တိသာသနာတွင်တန်ဖိုးရှိထင်ရှားကြော်ကြားလှသောတန်ဃာတော်အရှင်သူမြတ်တစ်ပါးဖြစ်သည့်ဘကိုးမြို့ဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစီးပဒနာနာယကဆရာတော် ဗဒ္ဒန္တမုနိန္တာဘိဝင်္သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်မြားစွာဝမ်းနေကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွေ့လည်းအလေးအနက်ထားရွေ့တောင်းပန်အပ်တီကိုရှောက်ထားလိုပါသည်ဖျားတပည့်တော်တို့အနေဖြင့်ဆရာတကာလက်တွဲ ညီညာစွာဖြင့်သာသနာအကျိုးကိုဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းယိုသေးလေးမြတ်စွာရှောက်ထားတင်ပြအပ်ပါသည်ဆရာတော်တန်ဃာတော်အရှင်သူမြတ်ကြီးတို့ဗျာဘုရားသာသနာစီရန်တိတ်တထုပါဗျာဘိုးချုပ်မှုကြီးမင်းအောင်လှိုင်ဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ